ော်နိုင်ငံတကာမှာဖြစ်လာတဲ့ပြဿနာကြီးတစ်ရပ်ပေါ်မှာဒီလိုကွဲကြီးတစ်ခုကိုဒါရွှေဆိုင်နေဆိုတော့ကိုယ်အနေနဲ့ထောက်ခံပါလေဒါလုံးတင်လုံးထိုက်တဲ့အရာတစ်ခုပါပဲဒီနေ့ကကိုကားတွေလည်းပါတော့ကိုယ်လည်းရင်ခုန်ခွင့်ရှိတဲ့နေရာမှာတော့ပါတယ်ပေါ့နော်ရင်ခုန်နေတော့မဲ့အခုရွှေ့လိုက်တယ်ဆိုတော့ရင်ခုန်သာခဏ break out ထားတယ်အမှန်နဲ့ဒါပုပ်ပွင့်လင်းလင်းပြောရင်တိရစ္ဆာန်စုရဇက်ဖို့ရောအဓိကတိရစ္ဆာန်စုတွေရောရထားမှုပြီဆိုတော့လေဒါရိုက်တာစုကိုပို့ပြီးတော့လိုချင်ပါတယ်ဒါကုဆန်တာပြောတော့ကိုပထမအဦးဆုံးတော့လောက်တော့ဟောယူယူနန်းနန်းရင်ခုန်မနေတော့ဘူးပေါ့နော်အသက်အရွယ်ရလာတာအကြောင်းလုံးသက်ကလည်းတော်တော်လေးရလာတာအကြောင်းပေါ့နောက်ပြီးတော့လည်းဘယ်စုကိုမှခုနပြောဆိုကိုလိုချင်တယ်ပဲပြောတာဘယ်ရမှမသိကြကိုလက်တရောက်မှပဲသိကြတယ်ကိုကားကတော့3-4ကားလောက်ပါတယ်တခြားကားတွေလည်းဒါကောင်းလို့တော့ဒီ29ကားဆင်းနေဝင်လာတော့ပေါ့နော်ကားတွေအကုန်လုံးတော့ကိုကမကြည့်ထားရဘူးဆိုတော့ဒါကောင်းလို့ရေးချင်းရှိတော့ဒီနေရာကိုရောက်လာတယ်လို့ကိုကယူချင်ပါတယ်